Ford ကတော့ Lightning လို့ခေါ်တဲ့လျှက်စစ်အားသုံး pickup တစ်စီးကိုထုတ်ပြလိုက်ပြီဖြစ်ပါတယ်။သူကတော့လွန်ခဲ့တဲ့နှစ်ပေါင်း44နှစ်တိုင်အောင်အမေရိကမှာရောင်းအားအကောင်းဆုံးဖြစ်တဲ့ Ford F-150 ရဲ့လျှက်စစ်အားသုံး version ဖြစ်ပါတယ်။နောက်နှစ်မှာရောင်းစတင်မှာဖြစ်ပြီး Tesla Cybertruck က Hummer EV နဲ့ Rivian R1T တို့နဲ့ပြိုင်ဖြစ်ပါတယ်။အားလုံးပဲမင်္ဂလာပါ။ ကားတော့ MM ကနေပြန်လည်ကြိုဆိုပါရစေခင်ဗျာ။ဒီနေ့မှာတော့ Ford 150 Lightning နဲ့ပတ်သက်တဲ့အချက်10ချက်ကိုပြောပြသွားမှာဖြစ်ပါတယ်။ F-150 အသစ်က EV ကိုအခြေခံထားပြီး Lightning လို့နာမည်ပေးတာကအပေါ်စားဆန်တယ်လို့ထင်ကောင်းထင်နိုင်ပါတယ်။တကယ်တော့အဲ့ဒါတက်ကိုပိုပါတယ်။ပထမဆုံး F-150 ဟာဆိုရင်1990ခုနှစ်အစောပိုင်းလောက်ကပေါ်ထွက်ခဲ့တာဖြစ်ပြီးလျှက်စစ်ဓာတ်အားသုံးတော့မဟုတ်သေးဘူးပေါ့နော်။မြေကောင်ရေအား240ထုတ်တဲ့ 5.8 လီတာ V8 engine နဲ့ဖြစ်ပါတယ်။ Ford ဟာနောက်တစ်စီးဖြစ်တဲ့ Lightning ကို1996ခုနှစ်မှာထုတ်ခဲ့ပြီးဒီတစ်ခါမှာတော့မြေကောင်ရေအား380အထိထုတ်ပေးနိုင်တဲ့5.4 လီတာ V8 engine နဲ့ဖြစ်ပါတယ်။ V8 engine မပါတာတော့မှဒီလျှက်စစ်အားသုံး truck ကားအသစ်ကအရင်နှစ်စီးတက်တောင်ပိုပြီးမြန်ဆန်မှာဖြစ်ပါတယ်။ truck ကားတစ်စီးကဒီဇယ်သို့မဟုတ်ဓာတ်ဆီ engine မသုံးဘဲလျှက်စစ်ဓာတ်အားသုံးဆိုတာကိုဘယ်လိုကနေသိနိုင်မလဲ။တစ်ချက်ကတော့အိတ်ဇောပိုက်တွေမရှိတော့တာဖြစ်ပါတယ်။ Ford ကဒီ Lightning အသစ်မှာ Mercedes EQC နဲ့ပေါင်းဆွဲခေါ် ID3 လိုမျိုးနေ့အခါအသုံးပြုတဲ့မီးသီးတွေအပြည့်တပ်ဆင်ပေးထားပါတယ်။ brake မီးအသစ်တွေလည်းတပ်ဆင်ပေးထားပါတယ်။အရှိမတပ်ဆင်ထားတဲ့ grey design ကလည်းချောမွေ့ပြည့်ပြည့်နေပါတယ်။ engine မပါရှိတာကြောင့် engine ကိုအေးပေးစရာကိရိယာလည်းတပ်ဆင်စရာမလိုပါဘူး။ဒါကြောင့် Lightning အသစ်ဟာဆိုရင် F-150 တွေတဲကမှဘလောက်ထိလဲလို့တော့မပြောသေးပေမဲ့ aerodynamic အဖြစ်ဆုံးတစ်စီးလို့ပြောလို့ရပါတယ်။ဒီ Lightning အသစ်မှာဘက်ထရီအားဘလောက်ကြီးတာပါမလဲဆိုတာကိုတော့ Ford ကအတည်ပြုပြောထားခြင်းမရှိသေးပေမဲ့ Standard Range Model နဲ့ Extended Range Model ဆိုပြီးရှိမယ်လို့တော့ပြောထားပါတယ်။ Standard Truck မှာမိုင်ပေါင်း230နဲ့150မိုင်ကြားပြေးနိုင်မှာဖြစ်ပြီးဒါက entry level ဖြစ်တဲ့ Tesla Cybertruck နဲ့ Hummer EV2 မှာရနိုင်တဲ့နှုန်းသားဖြစ်ပါတယ်။ Extended Model မှာတော့အတည်ပြုထားတဲ့မိုင်ပေါင်း300နဲ့ပြေးဆွဲနိုင်မှာဖြစ်ပြီးဒါက Tesla ရဲ့ မော်တာနှလုံး Cybertruck ရဲ့ Rivian R1T နဲ့ Hummer EV28 တို့လိုပဲဖြစ်ပါတယ်။ဒါပေမဲ့ဒီမိုင်ကွာအဝေးကကိုယ့်ရဲ့ truck ကားအနောက်မှာတည်ဆောင်တဲ့ weight ပေါ်ပဲမူတည်သွားမှာမဟုတ်ပါလား။ weight ပိုသေးလေသွားတဲ့ကွာအဝေးကတိုလေဖြစ်ပါတယ်။ဒါကြောင့်မို့လို့ Lightning မှာအလေးချိန်အာရုံခံကိရိယာပါရှိပြီးပစ္စည်းလေးချိန်ဘယ်လောက်ထိတည်ဆောင်ထားလဲဆိုတာကိုဖော်ပြပေးသွားမှာဖြစ်ပါတယ်။ဒါကြောင့်မို့လို့ကိုတင်မဲ့ပစ္စည်းလေးချိန်သွားရမဲ့ခီးကွာဝေးကိုချိန်ကိုက်နိုင်မှာဖြစ်ပြီးအားသွင်းမဲ့နေရာကိုလည်းမှတ်သားနိုင်မှာဖြစ်ပါတယ်။ Lightning အသစ်မှာမော်တာနှလုံးကိုအရှင်းနဲ့အနောက်မှာတပ်ဆင်ပေးထားပြီးလေးဘိန်းပေါင်းဆန်စနစ်နဲ့ပဲဖြစ်ပါတယ်။ Tesla ရဲ့ဈေးပေါ်ဆုံး Cybertruck မှာတော့မော်တာတစ်လုံးအနောက်ဘိန်းတစ်ဘိန်းပေါင်းစနစ်နဲ့ရနိုင်တာဖြစ်ပါတယ်။ Standard Range Lightning Model မှာတော့မြင်းကောင်ရေအား432ဖြစ်ပြီး Extended Model မှာတော့မြင်းကောင်ရေအား981အထိထုတ်ပေးပါတယ်။ဒါက V8 version ဖြစ်တဲ့ Ford Mustang တက်တောင်များပါတယ်။450လောက်ပဲရှိတာကိုဒါပေမဲ့ power အားဆိုတာဇက်ကြောင်းတစ်ခုလုံးရဲ့တဝက်လောက်ပဲရေးပါပါတယ်။ F1 Lightning ရဲ့ version နှစ်ခုစလုံးမှာ air မှ throttle အား1050 Newton meter ရှိပါတယ်။929 Newton meter ရှိတဲ့ Mustang ရဲ့2ဆလောက်ဖြစ်ပါတယ်။ဆိုလိုတာက Lightning အသစ်ဟာဆိုရင်အတော်လေးမြန်ဆန်မှာဖြစ်ပါတယ်။ Ford ကတော့3ကနေ60မိုင်ကို4စက္ကန့်နဲ့ကြားတွင်ရောက်နိုင်တယ်လို့ဆိုပါတယ်။အမေရိကန်သမ္မတကြီးဂျိုးဘိုင်ဒန်ကပုံစံငယ်ကိုမောင်းခွင့်ရပြီးသူလွှတ်ခနဲပြောလိုက်တာကဒီ truck အသစ်က 4.3 နဲ့ 4.4 စက္ကန့်ကြားတွေမဟုတ်ပါဘူးဆိုပြီးဖြစ်ပါတယ်။ဒီ Ford အသစ်ဟာဆိုရင်တနာရီ3ကနေ60မိုင်ကို4.5စက္ကန့်အတွင်းမောင်းနိုင်တဲ့မော်တာနှလုံးပါရှိတဲ့ Tesla Cybertruck တဲ့အနည်းငယ်ပိုမြန်တယ်လို့ဆိုလိုတာဖြစ်ပါတယ်။လျှက်စစ်အားသုံး F-150 ကို150 ကီလိုဝက်ရှိတဲ့ charger နဲ့အားသွင်းလို့ရနိုင်ပေမဲ့ဒါကယနေ့ခေတ်အားသွင်းမြန်တဲ့စံနှုန်းသားထဲမှာတော့မပါပါဘူး။ Mid range တစ်စီးဖြစ်တဲ့ Hummer EV ကိုပဲဥပမာကြည့်ပါ။သူဆိုရင်300ကီလိုဝက် charger နဲ့လည်းအားသွင်းလို့ရပါတယ်။ Ford ကတော့150ကီလိုဝက် charger နဲ့ဆိုမိုင်ပေါင်း54မိုင်ကို10မိနစ်အတွင်းရနိုင်တယ်လို့ထပ်ပေါင်းပြောထားပါတယ်။အဲ့ဒီလိုဆိုတော့လေအဆင်ပြေပါတယ်။15ကနေ100ရာခိုင်နှုန်းအထိကိုအိမ်မှာတက်ဆင်ထားတဲ့ Ford wall box ကနေအားသွင်းလို့ရပြီး10နာရီကြာမြင့်မှာဖြစ်ပါတယ်။ဒီ wall box နဲ့ပတ်သက်ပြီးအကယ်၍အိမ်မှာမီးပြတ်သွားပြီဆိုရင် truck ကားရဲ့ဘက်ထရီနဲ့အိမ်ကိုပါဝါပေးနိုင်မှာဖြစ်ပါတယ်။ Ford ကတော့အားအပြည့်သွင်းထားပြီးအိမ်ကိုပါဝါအားပေးခြင်းရင်3ရက်အထိခံတယ်လို့ပြောထားပါတယ်။ဖုန်းအားသွင်းတာလောက်မီးလေးတစ်လုံးနှလုံးဖွင့်တာကိုပြောချင်တာမဟုတ်ပါဘူး။ truck ကားတွေကဘက်ထရီက 9.6 ကီလိုဝက်အားထုတ်ပေးတာကြောင့်မို့လို့ရေခဲတစ်တာဖွင့်ထားလဲရပါတယ်။ကိုကတကယ်ကိုတေချာစနစ်ကြလေးသုံးပြီးလျှက်စစ်အသုံးပြုမှုကိုစနစ်တကျထိန်းချုပ်နိုင်မယ်ဆိုရင်10ရက်အထိကြာရှည်ခံနိုင်တယ်လို့ Ford ကပြောထားပါတယ်။
Lightning တရက်ကိုယ်တွေကို F150 မှာအသုံးပြုထားတဲ့ Ford ရဲ့အခိုင်အမာအတောင့်တင်းဆုံးစတီးကိုအသုံးပြုထားပါတယ်။အဲဒါကြောင့်ပစ္စည်းသယ်ဆောင်တဲ့အခါမှာဘယ်နေရာကိုမှချိုက်သွားမှကွေးသွားမှပူစရာမလိုပဲ909ကီလိုဂရမ်အထိသယ်ဆောင်နိုင်မှာဖြစ်ပါတယ်။တာမန် F150 နဲ့မတူတာက Lightning တစ်မှာ Mega Power Front လို့ခေါ်တဲ့ဘောဓာတ်အောက်မှာရှိတဲ့ရေဆိုခံပြီးပစ္စည်းထားသို့တဲ့နေရာပါရှိပါတယ်။181ကီလိုဂရမ်လေးချိန်ရှိပြီး400လီတာရှိတဲ့ luggage တွေသယ်ဆောင်နိုင်မှာဖြစ်ပါတယ်။အတွင်းမှာ2.4ကီလိုဝက်ရှိတဲ့ power outlet လည်းပါရှိတာဖြစ်တာကြောင့်အပြင်ထွက်ရင်ကိုယ့်ရဲ့တခြားကိရိယာတွေအားသွင်းထားလို့လည်းရပါတယ်။ ထွက်ကားတစ်စီးဖြစ်တာကြောင့်အလွန်လေးလံတဲ့နောက်တွဲတွေကိုလည်းဆွဲနိုင်ရအောင်မှာဖြစ်ပါတယ်။ဒီလျှက်စစ်အိမ်သုံး F150 က 4.5 တန်လေးတဲ့ trailer ကားကိုဆွဲနိုင်မှာဖြစ်ပါတယ်။ 3.3 လီတာ V6 ဓာတ်ဆီအင်ဂျင်ရှိတဲ့ F150 ကပြေးဆွဲနိုင်တာနဲ့ပိုပါတယ်။ဒါပေမဲ့3.5 လီတာ EcoBoost V6 ကတော့ 6.35 တန်ရှိတဲ့နောက်တွဲတွေကိုဆွဲနိုင်တာဖြစ်ပါတယ်။ Lightning ရဲ့ဆွဲဆောင်ရည်က Rivian R1T ရဲ့နောက်တွဲဆွဲအားအောက်နည်းနေပါသေးတယ်။ Rivian R1T မှာ9တန်နီးပါးဆွဲနိုင်တာဖြစ်ပါတယ်။ Ford အနေနဲ့မယုံမလုံဖော်ပြထားတာလို့ထင်ပါတယ်။ဘာဖြစ်လို့ဆိုဒီလျှက်စစ် R3 F150 ပုံစံငယ်ကိုတန်450ရှိတဲ့ တိုးထရိတ်တွေဆွဲဖို့အသုံးပြုခဲ့လို့ဖြစ်ပါတယ်။ Pickup truck ကအများစုလိုမှာပဲ F150 Lightning မှာလည်းအရင်ကအသုံးပြုနေကြဝင်ရိုးအခိုင်ကိုအနောက်မှာတက်ဆင်ထားခြင်းမရှိပါဘူး။အဲ့ဒီအစားလုံးဝသီးသန့်ဖြစ်တဲ့အနောက်ဆိုင်နှိမ်စနစ်ကိုအစားထိုးထပ်တင်ပေးထားပါတယ်။အဲ့ဒါကြောင့်မလို့လမ်းပေါ်မှာမောင်းရင်ပိုပြီးတက်တောင့်တက်တာရှိစေရမှာဖြစ်ပါတယ်။ဘက်ထရီတွေကိုလည်းအောက်ခြေမှာတက်ဆင်ပေးထားတာဖြစ်တဲ့အတွက်ကြောင့်မလို့တာမန်ဓာတ်ဆီဒီဇယ်အင်ဂျင်ထွက်တဲ့ကပတ်ဆွဲအားဖို့နည်းပါတယ်။အဲ့ဒါကြောင့်မလို့ကြိုက်တွယ်မောင်းနေရမှာလည်းအဆင်ပြေစေပါတယ်။ကားအောက်ခြေပိုင်းမှာအကာအကွယ်များစွာလည်းတက်ဆင်ထားတာဖြစ်တာကြောင့်မလို့ off-road သွားတာများလို့ဘက်ထရီနဲ့တခြားအစိတ်ပိုင်းတွေထိခိုက်ပျက်စီးမှာကိုလည်းစိုးရိမ်စရာမရှိပါဘူး။ Lightning မှာ Ford ရဲ့နောက်ဆုံးပေါ်ဖြစ်တဲ့ Blue Crew ဆိုတဲ့လှုပ်ဆောင်ချက်ပါဝင်ပါတယ်။ဒီလှုပ်ဆောင်ချက်က driver အကူစနစ်ဖြစ်ပြီး Tesla ရဲ့ Autopilot စနစ်နဲ့ဆင်ပါတယ်။ brake နဲ့ steering ကိုထိန်းညှိပေးပြီးလိုအပ်ရင်ရေးပေါ် brake စနစ်နဲ့လူသွားလမ်းအာရုံခံစနစ်တို့ပြုလုပ်ပေးပါတယ်။အဲ့ဒါအပြင် dashboard ပေါ်မှာလည်း driver ကိုလမ်းပေါ်အာရုံစိုက်စေဖို့အချက်ပေးမဲ့အာရုံခံကိရိယာလည်းတက်ဆင်ပေးထားပါတယ်။ F150 အသစ်ရဲ့အတွင်းပိုင်းပြင်ဆင်ကပုံမှန် truck ကားတွေနဲ့ဆင်ပါတယ်။မတူဘဲကွဲပြားသွားတဲ့အဓိကအချက်ကကြီးမားတဲ့ touch screen ပဲဖြစ်ပါတယ်။တာမန် F150 မှာရနိုင်တဲ့အကြီးဆုံးမျက်နှာပြင်က12လက်မဖြစ်ပြီး Lightning အသစ်မှာတော့ 15.5 လက်မ portrait မျက်နှာပြင်ဖြစ်ပြီး Ford ရဲ့နောက်ဆုံးပေါ် Sync 4A software ပါရှိပါတယ်။ Ford Mustang Mach-E မှာရှိတဲ့ပုံစံနဲ့ဆင်ပါတယ်။အလယ်မှာလက်နဲ့လဲတဲ့တိုင်ခွက်တောင်ပါရှိပါသေးတယ်။ Apple CarPlay နဲ့ Android Auto စနစ်ပါဝင်တာကြောင့်ဖုန်းနဲ့အလွယ်တကူချိတ်ဆက်နိုင်ပါတယ်။12လက်မရှိ driver အသုံးပြုတဲ့ digital မျက်နှာပြင်လည်းပါရှိပါတယ်။ဖုန်းကိုအသုံးပြုပြီး truck ကားလော့ချတာလော့ဖြီတာပြုလုပ်လို့ရပါသေးတယ်။ Ford ကအတည်ပြုပြောကြားချက်အရF150 အသစ်မှာလေလိုင်းကနေတစ်ဆင့် update လုပ်သွားနိုင်မဲ့စွမ်းဆောင်ရည်ပါဝင်တယ်လို့ဆိုပါတယ်။ပြောချင်တာက Ford မှာအသစ်ပါဝင်တဲ့ software စနစ်တွေအားလုံးဟာပါဝင်တက်ဆင်ထားတဲ့ internet စနစ်ကနေအဆက်မပြတ် update တွေရရှိနေနိုင်မှာဖြစ်ပါတယ်။ဘယ်ဟာကို update ပေးမှလဲဆိုတာတော့အတိအကျမပြောပေမဲ့ F150 Lightning ကိုအဆက်မပြတ်အချိန်နဲ့မျှ update တွေပေးသွားမယ်လို့တော့ဆိုပါတယ်။ Tesla ကလုပ်တယ်လို့ပုံစံမျိုးပဲဖြစ်မယ်လို့တော့ထင်ပါတယ်။အဲ့ဒီလိုဆိုတော့ Ford အနေနဲ့ range ကိုတိုးစေပြီးလှုပ်ဆောင်ချက်တွေပါပုံမကောင်းမွန်တိုးတက်စေမဲ့ software update တွေနဲ့ထွက်လာမယ်ထင်ပါတယ်။ Ford F150 Lightning အသစ်ကို2022ခုနှစ်မေလအစောပိုင်းမှာအယောင်းစမှာဖြစ်ပါတယ်။ဒါက entry level ဓာတ်ဆီအင်ဂျင်ဖြစ်တဲ့ F150 ဈေးရဲ့10ဆလောက်ရှိပြီးမော်တာတစ်လုံး Tesla Cybertruck နဲ့ဈေးတူပါတယ်။ဤပညာမြင့်တချို့ပါဝင်တဲ့ Mitsubishi XLT truck ကတော့ဒေါ်လာ9300အောက်ရှိနိုင်ပြီးမော်တာနှလုံး Tesla Cybertruck တဲ့ဒေါ်လာ1000ခန်းလောက်အနည်းငယ်ပိုဈေးကြီးပါတယ်။ပိုမြင့်တဲ့ specification တွေ Lariat နဲ့ Platinum model တို့ဆိုရင်ပိုပြီးဈေးကြီးမယ်ဆိုပေမဲ့ဒေါ်လာ63,500ရှိတဲ့ Rivian R1T နဲ့ entry level ဖြစ်ပြီးဒေါ်လာ8000နီးပါးရှိတဲ့ Hummer EV တို့တက်တော့ပိုဈေးပေါ်ပါတယ်။ဒီနေ့မျှဝေပေးသွားတဲ့အကြောင်းအရာကတော့အသစ်ထွက်ရှိလာတော့မဲ့ Ford F150 Lightning အကြောင်းပဲဖြစ်ပါတယ်။အမေရိကန်သမ္မတကြီးကိုယ်တိုင်စမ်းသပ်မောင်းနှင်ထားတဲ့ဒီကားအသစ်ကြီးဟာ Tesla ရဲ့ Cybertruck နဲ့အပြိုင်ဖြစ်လာမယ်လို့ခန့်မှန်းကြတာတွေရှိပါတယ်။အမျိုးတွေကဘလို့ထင်ပါသလဲခင်ဗျာ။အမျိုးတွေအနေနဲ့ဒီဗီဒီယိုကိုကြိုက်နေတတ်တယ်ဆိုရင် like and share လုပ်သွားဖို့လည်းမမေ့ပါနဲ့ဦးခင်ဗျာ။အားလုံးကျေးဇူးအထူးပါ